ကဲတဲ့គ្នាများလုံးမင်္ဂလာပါနော်ဒီနေ့ကျွန်တော်လာပေးမျှဝေပေးသွားမယ်အကြောင်းအရာလေးကတော့ကိုယ်ရဲ့ Facebook password နော်ကိုယ် Facebook password ကိုအလွယ်တကူပြန်ယူလို့ရတဲ့နည်းနော် Facebook password မရှိတဲ့သူတွေ Facebook password မမရှိတဲ့သူတွေကတော့ဒီ PDF file နဲ့ကျွန်တော်ជို့ဆိုပါတယ်နော် ကဲဗီဒီယိုကျွန်တော်ရဲ့ဗီဒီယိုလေးကိုမစသည်ခင်ကျွန်တော်ရဲ့ဗီဒီယိုကျွန်တော်ရဲ့ YouTube Star လေး Channel ကိုလဲ Subscribe လုပ်ပေးတာလို့ကျွန်တော်တောင်းဆိုချင်ပါတယ်เนาะမဟာပထမဦးဆုံးဝင်ရမလာတော့ကိုယ့်ရဲ့ Facebook account မှာเนาะကိုယ့်ရဲ့ Facebook Facebook account ကိုတစ်ချက်ဝင်လာပေးလောက်เนาะကိုလက်စီတော်ရတဲ့ Facebook account เนาะတကယ်လို့ Facebook account တစ်ခုပဲရှိခဲ့မယ်ဆိုရင်တော့ကိုယ့်ရဲ့တိုင်ငယ်ချင်းဖိုးတမှာဖြစ်ဖြစ်ကိုယ့်ရဲ့အပေါင်းအသင်းကိုယ့်ရဲ့မောင်နှမကိုယ့်ရဲ့မင်းသားကိုเนาะ ဖုန်းထဲမှာအပြည့်ကိုဝင်ပြီးဆာလို့ရရအောင်နော်ကိုဝင်ပြီးလိုလိုရရအောင်နော်ဒီမှာပြီးတော့ဒီ Facebook မျက်နှာပြင်ကိုဝင်လာလို့ပြီးပြီဆိုရင်ဒီအပေါ်မှာနော်ဒီအပေါ်မှာနော်ဒီအပေါ်မှာတစ်ချက်နှိပ်ပြလိုက်နော်နှိပ်လို့ပြီးပြီဆိုရင်ကို log in တဲ့ကိုရဲ့ password နော်ကိုရဲ့ Facebook password account အတခုကိုကိုပြင်ပြီးရဲ့ဆာပေးရမယ်နော်ကိုပြင်ပြီးရဲ့ဆာပေးရမယ်ကျွန်တော်ကျွန်တော်ရ account တော့ဒီမှာနော်ကျွန်တော်ပြပေးမယ်နော် ကျွန်တော်အက္ကာတော့ပုံပြင်ကပါနော်ပုံပြင်ကပါဒီမှာနော်ကျွန်တော်အဲသူကပေါ်လာပြီနော်ပေါ်လာလို့ပြီးပြီဆိုရင်ကိုကတစ်ချက်နေလိုက်ယူပဲနော်နေလို့ပြီးပြီဆိုရင်သူကဒီလိုမျိုးပေါ်လာလိုက်မယ်နော်ပေါ်လာလို့ပြီးပြီဆိုရင်တော့ဒီဘေးကနော်ဒီဒီဘေးက83 84ကိုတစ်ချက်နေဝင်ပေးလိုက်နော်နေလို့ပြီးပြီဆိုရင်သူကဒီလိုမျိုးပေါ်လာလိုက်မယ်နော်ဒီလိုမျိုးပေါ်လာလို့ ဒီလိုဆိုရင်တော့ဒီ facebook link ကိုတချဲတော့ copy ယူရမယ်နော်ဒီမှာ copy ယူရမှာတော့ဒီ link ကိုကူးယူရန်လို့ရေးထားတဲ့စာသားတစ်ခုကိုကိုတချဲနှိပ်လိုက်ရုံပဲနော်ပြီးတော့သိရင်တော့အနားမှာပြန်ပြီးဆော့ပေးလိုက်နော်အနားမှာပြန်ပြီးဆော့ပေးလိုက်ဆော့လို့ပြီးပြီဆိုရင်ကိုယ့်ရဲ့ facebook profile ကိုတချဲဝင်လည်ပေးလိုက်နော် อ่าဝင်တော့ပြီပြီဆိုရင်တော့အပေါ်မှာဆွဲတဲ့တော့အောက်ဆိုအထီးเนาะအောက်ဆိုအထီးကိုလော့အောက်လုပ်ပေးရမယ်เนาะကိုဝင်ထားတဲ့ကို Facebook password ကို sorry ကိုဝင်ထားတဲ့ကို Facebook account ကိုကိုပြန်ပြီးလော့အောက်ပေးရမယ်เนาะလော့အောက်လော့အောက်လော့ပြီပြီဆိုရင်တော့သူအတိတ်လိုမျိုးပေါ်လာ ਲੈ ့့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  ကိုပြံပြီ ਨੇ ပြရမှာငါတော့ဒီမှာအပေါ်လက္ခဏာအချာကောက်တော့ဝင်ရအောင်နော်အချာကောက်တော့ဝင်ရအောင်သူရတာဆာသားတခုကိုကိုပြံပြီးနေပြလိုက်နော်နေလို့ပြပြီးဆိုရင်တော့ခုနကကိုကော်ပီထားတဲ့ Facebook ရဲ့ link တခုနော် Facebook ရဲ့ link တခုကိုဒီအပေါ်မှာချပေးထားလိုက်နော်ဒီအပေါ်မှာချပေးထားလိုက်ပြီးလို့ဆိုရင်တော့ဒီ link ကိုကိုပြံပြီးဖြတ်ပေးရမယ်နော်မျက်နှာမှာဖြတ်ရမှာလဲဆိုရင်တော့ဒီမှာနော် ဖေဘို .com เนาะ fb.com မြေဆောင်ကနေကိုပြကိုဖြည့်ရမယ်เนาะအစစ်เนาะအစစ်မှတကြောင်ကိုဖြည့်ပေးရမယ်เนาะကြံကြံရမှာတော့ဒီအနောက်မှာเนาะအဲ့ဒီမြေဆောင်ရနောက်မှာကတော့ကိုထားပေးရမယ်เนาะအစစ်မှာတော့ကိုကလို့ဖြည့်ပေးရမယ်เนาะတကင္းရှင်เนาะကျွန်တော်ရဲ့ fb link ကတော့ကျွန်တော်နာမည်နဲ့ကျွန်တော်တင်ထားရဲဆိုတော့တူတူလေးပဲဆိုက်ရเนาะတကယ်လို့ကျွန်တော်ရဲ့ငွေကြေးဆိုင်တွေကို နာမည်နဲ့မထည့်ရဘူးနာမည်နဲ့မလဲရဘူးဆိုရင်တော့သူ o o နေနေချင်းနဲ့လာတယ်ဆိုရင်တော့ကနန်းကနာစက်တလူပြေးစက်နလူပြေးသူပါပါမယ်เนาะပြီးတော့ရှင်ကိုအဲ့လိုမျိုး link ကိုဖြည့်လိုက်ပြီးဖြည့်လို့ပြီးပြီးဆိုရင်တော့၄အောက်စားကွယ်เนาะစကွယ်ကွယ်ကတော့ကိုကမမမီးတို့မမမီးရဘူးဆိုရင်တော့ ဒီမှာကိုဆောက်ရံထည့်လို့ရရအောင်နော်ကိုဂျန်နေတဲ့ဟာလေးကိုကိုဆောက်ရံထည့်လို့ရရအောင်နော်ဘာမှပြိဘူးเนาะဒါတော့ကို ਆ ဒါတော့ဘာမှမဖြစ်ဘူးဂျန်နေတဲ့ဟာလေးကိုကိုပြန်ပြီးနေအနေပေးလို့ရရအောင်နော်ပြီးလို့စရဲအဲ့ဒီ log in ကိုအပြောင်းအဆန်းလေးကိုတော့တစ်ချက်ဝင်ဝင်ပြလိုက်နော်ခဏလေးဆောက်နော် နယ်လိုပြီဆိုရင်သူအားဒီလိုမျိုးပေါ်လာလိုက်မယ်နော်စကွယ်ကွဲมาနေดิเนาะစကွယ်ကွဲစကွယ်ကွဲมาနေดิသူပေါ်လာမယ်နော်ဒါပေမဲ့ဘာမှမဆွေးရရင်နဲ့နော်သူအားဒီလိုမျိုးပေါ်လာပါစေဘာမှမဆွေးရရင်နဲ့နော်အထူးသဖြင့်အဲ့ဒီ okay ကိုလှောက်မနေနဲ့နော်ဘေးအားဒီဘေးအား okay ကိုလှောက်မနေနဲ့ကိုနဲ့ရမှာကတော့ကိုနဲ့ရမှာကတော့ဒီမှာနော်ကိုရယူပါနော်ကိုရယူပါဆိုတော့စကားတခုကိုကိုပြန်ပြီးနေဝင်ပေးလိုက်နော် ยายဝင်နေဝင်ไปละနေဝင်ลบပြီးပြီးสู้เหยดูอาทิหลือမျိုးปูลาไล่แมเนาะดีหลือမျိုးปูลาลบลูซิยินกูบามาไม่ปูแนเนาะด่ารอปูเสียจ้องแล้วไม่ซื้อปูเนาะบามาไม่ปูแนเนาะดีหลือမျိုးปูลายินแล้วบาไม่พี่ปูเนาะกูไอ้นี่ล็อกอินဝင်แมไอ้ไอ้นี่ล็อกอินဝင်แมซาลาละจ้องกูโลวะไม่เน่แนเนาะโลวะไม่เน่แนกูเนยมาก็တော့ดีอาวาเนาะดีอาวาอาชานี่แลโตมเลยลูก အဲဒီစာသားတချောင်းကိုကိုနဲ့ဝင်ပြရမယ်နော်။သေချာကြည့်နားဆောင်ကြညိနော်။သေချာကြည့်နော်။နော်။ပြီးတော့�စရင် BIOS ထဲဒီလိုမျိုးပေါ်လာလိုက်မယ်နော်။ဒီလိုမျိုးပေါ်လာလို့မဲမလဲမယ်။အဲဒီစက်ရံကိုလုံးဝလုံးဝမနှိပ်ပေးနဲ့နော်။အဲဒီစက်ရံကိုလုံးဝလုံးဝမနှိပ်ပေးနဲ့။ကိုနှိပ်ပေးရမှတော့ဒီအောင်ကနော်။သင်မဟုတ်ဘူးလားလို့အဲဒီစာသားတချောင်းကိုကိုပြောင်းပြီးနှိပ်ဝင်ပေးရမယ်နော်။သေချာနားထောင်ဆောင်ကြညိနော်။သေချာနားထောင်သေချာကြည့်နော်။ သူကမာလာလို့စီရင်ကိုအကောင့်ညမမဟောဘူးနော်ပုပ်ပြီးလို့စီရင်ကိုရဲ့ Facebook အကောင့်ကကိုဖုန်းနံပါတ်နဲ့ဝင်ထားလားကိုဒါမမဟောကိုရဲ့ email နဲ့ဝင်ထားလားသူကမေးရဲ့နော်တကယ်လို့ကိုရဲ့ဖုန်းနံပါတ်နဲ့ဝင်ထားတဲ့ဆိုရင်တော့ကိုရဲ့ဖုန်းနံပါတ်နဲ့ထဲနော်ဒါမှမဟုတ်ကိုနဲ့ email ကို email နဲ့ဝင်ထားရဲဆိုတော့ဒီမှာနော် email ကို email ကိုထဲနော် email မရှိဘူး phone number ရှိတယ် phone number ရှိတယ် email မရှိဘူးဆိုတော့ error တကူကွင်းတခုကိုပြင်ပြီးချိန်ပေးရမယ်เนาะဒါကျွန်တော်ရဲ့ facebook ကတော့ကျွန်တော် phone number နဲ့အဲချိန်ထားတယ်ဒါမှမဟုတ်ကျွန်တော်ရဲ့ email ကိုလည်းချိန်ထားတယ် account လို့ချိန်ထားရเนาะဒီမှာ alwet alwet sunni လေးကတော့ကျွန်တော် phone number နဲ့ပြပေးမယ်เนาะ ဒီမှာဖုန်းနံပါတ်နဲ့ကျွန်တော်ပြပေးလိုက်မယ်ပြီးလို့ရှိရင်အဲဒီအကောင့်ကိုစာရင်းအဲဒီစာအစားဒါတဲ့ဂျောင်းလေးကိုပြန်ပြီးနေဝင်ပေးလိုက်တော့နေဝင်လို့ပြပြီးဆိုရင်သူကပေါ်လာလိမ့်မယ်နော်ကိုယ်တို့ထားတဲ့ကိုယ့်ရဲ့ဖုန်းနံပါတ်ကိုယ့်ရဲ့ Facebook အကောင့်ကိုသူကအကုန်လုံးပေါ်လာလိမ့်မယ်နော်ပြီးအာကိုကဘယ်အကောင့်ကိုကိုပြန်ပြီးဝင်ချင်တယ်ကိုဘယ်အကောင့်ကိုကိုပြန်ပြီးဝင်လို့ချင်တယ်ဆိုရင်တော့ဒီမှာနော်ကိုအပေါ်ပဲမြင်တယ်နော်ဒါတော့နော်ဒီမှာကျွန်တော်ကတော့ ဒီပုံပြင်ကဘာကိုပြန်ပြီးယူမယ်ဆိုရင်တော့ဒီပုံပြင်ကဘာကိုတစ်ချက်နှိမ့်လိုက်နှိမ့်လို့ပြီးပြီဆိုရင်သူကပြထားရနော်ဒီမှာနော်ဒီမှာတင်ချကြည့်နော်သူကပြန်လာပြထားနိုင်တာတော့နော်ဒီမှာအပေါကတော့ကိုယ့်ရဲ့ email နော်အပေါကတော့ email အောက်မှာတော့ကိုယ့်ရဲ့ phone number နော်အောက်မှာတော့ကိုယ့်ရဲ့ phone number တကယ်လို့ကိုယ့်ရဲ့ကိုယ့် phone ထဲမှာ email ရှိတယ်ဆိုရင် email ကိုနှိမ့်တကယ်ဟာမဟုတ် email ရှိတယ်ဘူး phone number ရှိတယ်ဆိုရင် phone number ကိုနှိမ့်နော် ဒီမှာကျွန်တော်မှာတော့ e-mi ကိုစစ်တော့ဘူးဖုန်းထဲမှာကိုယ့်ရဲ့ဖုန်းထဲမှာတော့ဖုန်းနပါပဲစစ်ရဲဆိုတော့ဒီမှာဖုန်းနပါပဲကျွန်တော်ယူလိုက်မယ်နော်ယူလာတော့ပြပြီးဆိုရင်တော့အဲ့ဒီစိတ်ရန်ကိုဒီမှာနော်ဒီ hour အပြောင်းအဆန်းတန်းတဲ့ကြောင်းစိတ်ရန်ကိုတစ်ချက်နှိပ်ဝင်ပေးလိုက်နော်ပုတ်နှိပ်ဝင်လို့ပြပြီးဆိုရင်တော့ခနာလေးစပြနေတော့ညနော်နော်သူကဒီလိုမျိုးပေါ်လာပြီးနော်တင်ရကားကိုအတီးပြုတ်ခဲပါပြီးနော်နော် အာအလောအဆင်ပြေတော့မယ်နော်အလောတော့အဆင်ပြေတော့မယ်အာအဆင်ပြေမယ်အဆင်ရောက်လာပြီနော်မြင်ရောတကယ်လို့ကျွန်တော်ရဲ့ YouTube Star Light Channel ကိုလဲ Subscribe လုပ်ပြီးထာလိုကျွန်တော်တော့တစ်ခေါက်တောင်းဆိုချင်ပါတယ်နော်ပြီးရောစီရင်ဒီလိုမျိုးရောက်လာပြီဆိုရင်တော့အဲ့ဒီစေရအပြောင်းစားတန်းကိုတစ်ချက်တော့နှိပ်ဝင်ပေးလိုက်ပွတ်ပြီးရောစီရင်တော့ပြီးရောစီရင်တော့ဒီမှာ သူကသူကပြောထားရနော်သူကပြောပြပြောထားတယ်ဒီပေါ်မှာတော့ဆယ်လွေအကောင့်ဝင်ပေးထားပါတဲ့ဒါမှမဟုတ်အချာကြိယာမြန်မာအကောင့်အကောင့်အကောင့်ထွက်ပေးပါတဲ့နော်ဒီမှာကျွန်တော်ပြောချင်တာကတော့ဒီအောက်ကဟာလေးကိုပဲဒီအောက်ဟာလေးကိုပဲကိုရွေးရမယ်နော်ဒီအောက်ဟာလေးကိုပဲကိုရွေးလို့ အသင်းတော်တယ်ဆိုရောဒီမှာเนาะအဝါဟာလေးကိုပဲရွေးပြီးတော့တကကြီးเนาะပြီးရွှေ့စရန်ကိုတချင်နေပေးလားပြီးရွှေ့တော့ကိုချန်နေတဲ့ရယ်ကိုရဲ့ password အသစ်တစ်ခုကိုပြန်ပြီထည့်ပေးလို့ရပါဘူးခင်ဗျာเนาะကိုချန်နေတဲ့ရယ်ကိုရဲ့ password တစ်ခုကိုပြန်ပြီထည့်ပေးလို့ရပြီเนาะအသစ်เนาะအသစ်စက်ကိုပြန်ပြီမှထားရမယ်ကိုရဲ့ Facebook password အသစ်เนาะ ကိုပြပြီထည့်ပေးလို့ရပြီเนาะဥပမာကျွန်တော်ထည့်ပေးလိုက်မယ်เนาะဥပမာကျွန်တော်ထည့်ပေးလိုက်မယ် w a n i เนาะ w a n i ပြီးတော့စရ training ko to เนาะ biosy w a n เนาะ နော်ကျွန်တော်ဒီလိုမျိုးနော်ဒီလိုမျိုးထည့်ပေးလိုက်မယ်နော်ဒီလိုမျိုးထည့်လို့ပြလို့ပြပြီးဆိုရင်တော့ဘာဒီလိုမျိုးထည့်လို့ပြလို့ပြပြီးဆိုရင်ဒီဘေရဆက်ရံကိုအာအဝါဆက်ရံကိုတစ်ချဲနေဝင်ပြလိုက်နော်အဝါဆက်ရံကိုတစ်ချဲနေဝင်အဲဒီဆက်ရံကိုဝင်လို့ပြပြီးဆိုရင်တော့ခဏလေးစောင့်ပေးနော်တကကြီးနော်ခဏလေးစောင့်ပေးနော်ကိုယ့်ရဲ့ Facebook ပေါ်မှာသူပြန်ပြီးပေါ်လာလိုက်မယ်နော်ဒီမှာနော်ဒီမှာနော်ကိုယ့်ရဲ့ Facebook ကိုကိုပြန်ရပြီနော်

ဒကယ်လို့ကျွန်တော်ရဲ့တကင္းင္းမဆွေတွေကိုဒီဗီဒီယိုဖိုင်လေးជីပီးជីတဲ့သူတွေကိုအကျိုးစီးခဲ့မယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube Star လေး Channel ကို Subscribe လုပ်ပေးထားလို့ကျွန်တော်တောင်းဆိုချင်ပါတယ်နော်တကယ်လို့ကျွန်တော်ရဲ့တကင္းင္းမဆွေတွေကို Facebook ရဲ့ Facebook Page Web မှာမမဒဝေးမမနိုင်တော့ဘူးမသိတော့ဘူးဘယ်လိုမျိုးယူရမလဲဘယ်လိုမျိုးဆိုင်ရမလဲဘယ်လိုနီးနဲ့ပြန်ယူရမလဲဆိုရင်တော့မသိရတဲ့ကျွန်တော်ရဲ့တကင္းင္းမဆွေတွေကိုစီးခဲ့မယ်ဆိုရင်တော့ ဒီကဲမယ်ဆိုရင်ဒီမှာကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်စုတော့ကျွန်တော်လိုက်တွန်းရှင်းပါတယ်နော်အားလုံးပဲင်္ဂလာပါတင်ငင်းရှင်နော်